ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ချော့ရှယ်ရင်ချန်နယ်ကနေပြည်သူများကိုပြန်လည်ကြိုဆိုလိုက်ပါရယ်။ဒီတစ်ခေါက်ကျွန်မတင်ဆက်ပေးသွားမယ်။ကျောင်းရလေးကတော့ကမ္ဘာပေါ်မှာအောင်စာအကြီးဆုံးမြို့ကြီးသုံးမြို့အကြောင်းကိုဘုသူတရားဝင်ရောက်တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်။နံပါတ်1နေရာမှာရှိနေတာကတော့နယူးယောက်စီးတီးပေါင်း။လန်ဒန်နဲ့အပြိုင်ကမ္ဘာအောင်စာအကြီးဆုံးမြို့ကြီးဖြစ်သမတ်
ြီးမှာတော့လူဦးရေတန်းနစ်စိတ်ကြောင့်နေထိုင်ပြီးအမေရိကန်ရဲ့အကြီးဆုံးမြို့ကြီးလည်းဖြစ်ပါရင်ကမ္ဘာမီဒီယာတွေထက်မှအကျော်ကြားဆုံးမြို့ကြီးဖြစ်ပြီးတော့ကမ္ဘာစီးပွားရေးအတောင်အတင်းဆုံးမြို့တွေနဲ့မှာတော့တိုကျိုရဲ့နောက်ဒုတိယနေရာမှာရပ်တည်လျက်ရှိပါရင်ကမ္ဘာပေါ်မှာအကြီးမားဆုံးဖြစ်တဲ့ New York Stock Exchange ကိုပိုင်ဆိုင်ထားပြီးကမ္ဘာဘီလီယံနာအများဆုံးနေထိုင်ရာမြို့ကြီးလည်းဖြစ်ပါတယ်။ Number 2 London ကမ္ဘာပေါ်ရှိအကြီးဆုံး Empire ကိုပိုင်ဆိုင်ခဲ့တဲ့ဗြိတိရှားတို့ရဲ့မြို့တော် London ကတော့သမိုင်းတစ်လျှောက်ကနေယနေ့တိုင်အချိန်ဝါကြီးနေဆဲဖြစ်ပါတယ်။ကမ္ဘာထိပ်တန်းအဆင့်ကိုပိုင်ဆိုင်ထားသလိုကမ္ဘာစီးပွားရေးတောင့်တင်းဆုံးမြို့တွေရဲ့ပစ္စမမြောက်နေရာကိုရယူထားတဲ့မြို့ကြီးလည်းဖြစ်ပါတယ်။စီးပွားရေးသာမကပညာရေးလူနေမှုစနစ်လမ်းမန်းဆက်သွယ်ရေးစားတဲ့ကဏ္ဍတွေမှာလည်းမြင့်မားတဲ့မြို့ကြီးဖြစ်ပြီးတော့ကမ္ဘာဖက်ရှင်မြို့တော်လေးမြို့အနက်မှာတစ်မြို့ပါဝင်လည်းဖြစ်ပါတယ်။နံပါတ်3နေရာမှာကတော့တိုကျိုပါ။တိုကျိုကတော့ဂျပန်နိုင်ငံရဲ့မြို့တွေထဲမှာအကြီးဆုံးမြို့ဖြစ်ပါတယ်။ဒေသတစ်ခုလုံးလူဦးရေ38တန်းကျော်အထိနေထိုင်တာကြောင့်ကမ္ဘာအကြီးဆုံးမြို့ကြီးဖြစ်လဲသတ်မှတ်ခံထားရပါတယ်။တိုကျိုဟာကမ္ဘာစီးပွားရေးအတောင်တင်းဆုံးမြို့ဖြစ်ပြီးတော့သူ့ရဲ့စုစုပေါင်း GDP ဟာဆိုရင် American Dollar 2 Trillion လောက်ထိရှိပါတယ်။ဂျပန်ရဲ့ယဉ်ကျေးမှုမြို့တော်ဖြစ်သလိုရှင်ဟုံပြင်းစွာနဲ့တနည်းတခြားတိုတက်နေတဲ့မြို့ကြီးလည်းဖြစ်ပါတယ်။စီးပွားရေးလမ်းမဆက်သွယ်မှုစတာတွေကိုအထူးကောင်းမွန်သလိုအခြားမှာရှိတဲ့ကမ္ဘာမြို့ကြီးတွေနဲ့မတူတဲ့ချက်ကတော့လူနေထူထပ်ပြီးတော့မြို့ကြီးမှာနှုတ်မိပေအမှုခင်းနေပါလွန်ခြင်းပဲဖြစ်ပါရင်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပြအတွက်ကျေးဇူးအထူးပဲတင်ရှိပါရယ်နောက်ရက်တွင်မှလည်းပရိသတ်တွေအတွက်ကျမတို့ရဲ့ Top Sharing Channel ကနေခုလိုနိုင်ငံတကာမှာရှိတဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်အားပေးဖို့ကိုလည်းမေတ္တာရက်ခံပါရင်ကြည့်ရှုအားပေးကြရင်ပရိသတ်များအားလုံးလည်းအေးချမ်းသာတဲ့နေ့တွေကိုစင်ထာဝရပိုင်ဆိုင်နိုင်ကြပါစေရှင်